ဆီယံဒေသကလူငယ်တွေရဲ့အနာဂတ်အတွက်အားကစားနည်းပညာကဏ္ဍမှာယင်းနှိမ့်မြုံနယ်ချဖို့ထိုင်းနိုင်ငံမှာကျင်းပနေတဲ့အာဆီယံထိပ်သီးညီလာခံကိုတက်ရောက်နေတဲ့နိုင်ငံကြီးကဲတွေကို FIFA ဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။ Rider သတင်းကိုခြေခံပြီးတော့ကိုညဝင်းအောင်ပြပြပေးပါလိမ့်မယ်ရှင်။အာဆီယံဒေသတွေဘောလုံးအားကစားနည်းပညာပိုင်းတိုးတက်လာအောင်ပူးပေါင်းဆောင်ရွက်မှုတိုးမြင့်သွားဖို့ဆိုပြီးအာဆီယံအတွင်းမှူးချုပ်လင်ဂျော့ခွိုင်နဲ့ FIFA ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌကန်နီအီဖာတီနိုတို့နားလည်မှုသဘောတူစာချုပ် MOU ကိုလက်မှတ်ထိုးပြီးပြည်ပဥက္ကဋ္ဌကအာဆီယံခေါင်းဆောင်တွေကိုတီးရှပ်လက်ဆောင်ပေးခဲ့တာပါ။အာဆီယံနိုင်ငံတွေမှာအားကစားနဲ့ပတ်သက်လို့လူသားအရင်းမြစ်ကဏ္ဍမှာရင်းနှီးမြှုပ်နှံကြဖို့အီဖာတီနိုကတိုက်တွန်းလိုက်ပါတယ်။ It is our duty and our task. ဒီဒေသမှာလူတွေကရင်းနှီးမြှုပ်နှံမှုလုပ်ဖို့ကကျွန်တော်တို့တာဝန်ကျွန်တော်တို့အလုပ်ဖြစ်ပါတယ်။ဘောလုံးကဏ္ဍမှာရင်းနှီးမြှုပ်နှံတာဟာကျွန်တော်တို့လူငယ်တွေရဲ့အနာဂတ်အတွက်ဖြစ်ပါတယ်။ဘောလုံးဆိုတာဘဝအတွက်တည်ယူစရာအကြောင်းကြီးတစ်ခုလည်းဖြစ်ပါတယ်။လူတွေချင်းချင်းလေးစားတက်လာအောင်အပေးယူမှတ်မြနဲ့အသင်းဖွဲ့စိတ်သက်ရှင်သန်နေအောင်အနိုင်အရှုံးဆိုတဲ့တံမိုးကိုလည်းနားလေလာအောင်သင်ယူနိုင်တဲ့အားကစားနည်းဖြစ်တယ်ဆိုတာလူကြီးမင်းတို့အတွင်းမှုချုပ်ကလည်းပြောပါတယ်။သဘောတူစာချုပ်ပါအချက်တွေနဲ့ပတ်သက်လို့အာဆီယံအတွင်းမှုချုပ်လင်ကျောက်ဟိုင်ပြောတာကတော့ The MOU put forward ဒီနားလေမှုစာချုပ်လော MOU မှာကဏ္ဍ၄ခုအတွက်သဘောတူခဲ့ပါတယ်။အားကစားတည်တဲ့ခိုင်ပြေအောင်အားကစားကဏ္ဍအဆင့်ဖွံ့ဖြိုးတိုးတက်မှုရလာအောင် FIFA ဘောလုံးကျောင်းတွေတည်ထောင်သွားဖို့နဲ့ကျွမ်းကျင်တဲ့အားကစားသမားတွေပေါ်ထွက်လာဖို့အရည်အသွေးမြင့်တင်သွားဖို့ဖြစ်ပါတယ်။အာဆီယံခေါင်းဆောင်တွေဟာထိုင်းနိုင်ငံနွန်ထပူရီဒေသမှာကျင်းပနေတဲ့35ကြိမ်မြောက်သုံးရက်ကြာအာဆီယံထိပ်သီးအစည်းအဝေးကိုတက်ရောက်နေတာပါ။ဒီခေါင်းဆောင်တွေဟာနိုဝင်ဘာ၄ရက်နေ့ကျင်းပမဲ့အရှေ့အာရှထိပ်သီးအစည်းအဝေးပွဲကိုဆက်လက်တက်ရောက်မှာဖြစ်ပြီးတရုတ်၊အိန္ဒိယ၊ဂျပန်၊တောင်ကိုရီးယား၊ဩစတြေးလျ၊နယူးဇီလန်၊အမေရိကန်၊ရုရှားနိုင်ငံကခေါင်းဆောင်တွေလည်းတက်ရောက်မှာဖြစ်ပါတယ်။အဲ့ဒီထိပ်သီးအစည်းအဝေးပွဲမှာတော့နိုင်ငံတကာကုန်သွယ်ရေးကိစ္စကိုအဓိကဆွေးနွေးဖွယ်ရှိပြီးတောင်တရုတ်ပင်လယ်ပြင်အရေးနဲ့မြန်မာနိုင်ငံကထွက်ပြေးသွားတဲ့ဒုက္ခသည်အရေးလိုကိစ္စတွေကိုလည်းဆွေးနွေးမဲ့အထက်ပါနိုင်တယ်လို့ခန့်မှန်းကြပါရစေခင်ဗျာ။